အားလုံးပဲမင်္ဂလာပါပထမဆုံးအနေနဲ့ကျမရဲ့ channel လေးကို subscribe လုပ်ထားပြီးကြည့်ရှုအားပေးသူများအားလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းပြောပါရစေဒီနေ့ကားစီးလုံးကားပြီးဒီကျွန်းမှာရှောက်လဲပါမယ်အခုဆိုရင်နမောင်ရေတကုံသွားတဲ့အဝင်လမ်းကိုရောက်ပါပြီရေတကုံနားမှာစင်စကန်လည်းရှိပါတယ်လမ်းတစ်လျှောက်မှာတော့အုံးမင်တွေကိုအများဆုံးတွေ့ရပါတယ်စင်စီးပြီးသွားနေတာတွေ့လို့စင်စီးရင်ကောင်းမလားလို့စဉ်းစားမိတယ်စင်စခန်းမှာကားရနာပြီးတော့ရေတကုံဘက်ကိုသွားပါတယ် How much is it? 100 baht. 100 baht. Okay. You eat elephant riding? Huh? Elephant riding. စင်စားဖို့ငပြောချင်းတချင်းကိုဘတ်100ပေးရပါတယ်စင်မစီးဖြစ်ခဲ့ပါဘူးမိနစ်20ကိုလူတစ်ယောက်ဘတ်900လို့ပြောပါတယ် The water. Oh. 20 minutes. ရေတကုံရှိတဲ့ဘက်ကိုရှောက်လာတော့ပတ်ဝန်းကျင်ကပဇင်းရင်ခွဲတွေအတန်နဲ့မို့စူးညံနေပါတယ်ဒီနေရာရောက်မှရေတကုံမှာရေကူးလို့ရမှန်းသိတော့တယ်ကလေးလူကြီးအကုန်ရေကူးလို့ရပါတယ်ဒီနေရာမှာတစ်ပင်အရိပ်နဲ့ရေတကုံရှိလို့ပူပြင်းတဲ့နေအပူရှိန်လျှော့ချပြီးလေပြေအေးမြမြကြောင့်အမောပြေသွားပါတယ် Je moet de alcohol zijn. Amazing.
No. Now တနေရာကိုဆက်သွားပါမယ် Zip line. Wow. ဒီတောင်ကအတော်လေးမြင့်ပြီးတော့အတက်လန်းကလည်းနည်းနည်းမတ်ပါလေ Cable car စီးဖို့အတွက်တယောက်ကိုဘတ်200ပေးရပါတယ် Okay. Cheers, man. Hey. Oh, where are you going, man? Here, Nila. You did it. Oh, so you did it. Can we go? Oh, this is a zip line. Oh my god, det vill du? Det kostar 800 här med. Siffran kostar 800 här. Nej. Jo, Vad står det? där uppe. Zip line 800. Vill du göra siffran med? Nej, jag åker inte idag. Jag vill fan göra det. Men med Lola. Nej, men du kan inte göra med den här flätan nu. Det är klart jag kan, jag bara den hänger emellan. Du ska ta det här fort. Ja, men jag kan bara knyta det, det funkar. Wow.
တောင်ပေါ်ကနေမြင်တွေ့ရတဲ့ပင်လယ်ရှုခင်းကအရန်ကိုလှပါတယ် ဒီကော့စဝေကျုံမှာတက်ဆန်ကိုအားပေးနေသူတွေအများကြီးရှိပါတယ်အဲ့လိုဟုတ်တယ်အဲ့တော့တက်ဆန်ရင်းနဲ့ခန်းစားချက်လေးပြောပြပေးပါဦး အများကြီးတင်ပါတယ် Okay. So happy. I'm so happy. It's so fun to meet Vietnamese people. So today, how are you feel today? And it's gonna be you come here. I would like to see you. You are Miss Universe Myanmar. How was it your feel? No, I feel so happy. I'm happy, right? I can ask him. recognize me? Yeah, I ask him. You for sure, yes for sure, because you have a pose and I as well. Yeah, I was like posing with my little Yes. scarf. I'm always supporting for you, Thank you because so maybe you much. have a final show and then you know the final show is that maybe I'm always smile how you quit. လက်မိုင်း View Point Restaurant မှာမြန်မာလူငယ်စားတောက်ဆိုင်ဝန်ထမ်းများကလည်းသက်ဆန်အန်ဒါဆင် Miss Universe Myanmar 2024 နဲ့တွေ့ဆုံမေးမြန်းပြီးဓာတ်ပုံအတူတူရိုက်ခဲ့ကြပါတယ် Ready? Zwei Stück. ဒီမှာမြောက်တယ်များလေးမရှိဘူးလား မရှိဘူး ဟုတ်လား ဒီကိုစမွေကျောင်းကကျတော့မြောက်တက်ပြီးမရှိဘူးကိုပင်ငါမှကျတော့မြောက်ပေါ့ အော်ဟဲ့ အဲ့ဒါတွေလာရှိလူတိုင်းမေးတယ်မြောက် อืม ရှိဘူး อืมဆိုဟုတ်ပြီကိုင်းတော့ ဒီနေ့ဒီမှာဗျာ ကျေးဇူးပဲကျေးဇူးပဲ ဒီကိုကုန်းစားတောက်ဆိုင်ကိုကျမတို့တွားရောက်တဲ့အခါမှာမထင်မှတ်ဖဲမြန်မာဆိုင်ဝန်ထမ်းအများဆုံးနဲ့ဆုံတွေ့ခဲ့ရပါတယ်သူတို့လေးတွေကလည်းကျမရဲ့သမီးသက်ဆန်နဲ့အတူတူအမတ်တရဓာတ်ပုံရိုက်ချင်ကြလို့ပျော်ပျော်ရွှင်ရွှင်နဲ့ရိုက်ကူးခဲ့ကြပါတယ် က
ဒီနေ့တော့ဒီလောက်ပါပဲစိတ်ချမ်းသာကြပါစေကိုကျမ်းမာကြပါစေနောက်လာမယ့်ဗီဒီယိုများကိုစောင့်မျှော်ကြည့်ရှုအားပေးကြပါဦးနော်Okay,